အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအောင်လည်းမင်္ဂလာပါမနေ့ညတော့ကဥရောပဘောလုံးဖွဲ့ချုပ် UEFA ကနေဒါ 2024-25 Nation League ပြိုင်ပွဲရဲ့အုပ်စုပွဲစဉ်တွေကိုမင်းနိုင်ရေးဆွဲခဲ့တယ်ဆိုတော့ Nation League ကတော့အားလုံးသိထားပြီးသားဒါပြိုင်ပွဲရဲ့ Group A Group B Group C Group D Group D ဆိုပြီးတော့အဆင့်သတ်မှတ်ချက်၄ခုပေါ့လေဒါ Group A ကတော့ဒါထိပ်တန်းအသင်းတွေပါမယ်ဒါ group B မှာဒါအလယ်လက်အသင်းတွေဖြစ်မယ် group C group D ဒါမဲ့ထိတ်တန့်အသင်းတွေကလည်းခြေစွမ်းကြွားပြီးတော့အောက်ကိုတန်းဆင်းရတဲ့အသင်းတွေရှိတယ်ဥပမာမနစ်က group A မှာဒါရောက်ခဲ့ပြီးတော့မှအောက်ဆုံးဇာအောက်ဆုံးရောက်ခဲ့တဲ့တဲက Austria ရဲ့ Czech Republic ရဲ့ England ရဲ့ Wales ရဲ့ကတန်းဆင်းသွားခဲ့ပြီးတော့မှတန်းတက်လာတဲ့အသင်းကဒီနေ့ group A ကိုတန်းတက်လာတဲ့အသင်းတွေထဲမှာဒါ league A ကိုတက်လာတဲ့မှာ Israel ရဲ့ Bosnia ရဲ့ဒါ Serbia နဲ့ Scotland တို့၄သင်းပါတယ်ဆိုတော့ဒီ၄သင်းကတန်းတက်ပြီးတော့ England တို့ Czech တို့ Wales တို့ Austria တို့ကတန်းဆင်းသွားတယ်ဆိုတော့ Group A မှာလက်ရှိ Champion က Spain ကလက်ရှိ Champion ဖြစ်ပြီးတော့ဒါအသင်းတွေအများကြီးပါတယ် Group B Group C Group D နဲ့အသီးသီးခွဲလာတာပေါ့လေဆိုတော့အခုကျွန်တော်တို့ Main Night ရေးဆွဲခဲ့အပြီးမှာဒါအခုလက်ရှိ Nation League ရဲ့ပြိုင်ပွဲရဲ့လိပြိုင်ပွဲ A ရဲ့လိပြိုင်ပွဲ A မှာဒါ Group A အနေနဲ့ဒါရေးတဲ့အခါမှာအုပ်စု A မှာလိပြိုင်ပွဲ A ရဲ့အုပ်စု A မှာခရိရှားပါတယ်ပေါ်တူဂီပါတယ်ပေါ်တူဂီဆို2019မှာချန်ပီယံဖြစ်တယ်ပြီးတော့မှပိုလန်နဲ့စကော့တလန်ပါတယ်ပြီးတော့မှအုပ်စု B မှာအီတလီရဲ့ဘယ်လ်ဂျီယံရဲ့ပြင်သစ်ပြင်သစ်ကပြီးခဲ့တဲ့2021မှာချန်ပီယံဖြစ်တဲ့အသင်းဖြစ်ပြီးတော့ဒါနောက်ကတက်လာတဲ့အသင်းကအစ္စရေးဖြစ်တယ်အုပ်စု D မှာနယ်သာလန်ရဲ့ဟန်ဂေရီရဲ့ဂျာမနီနဲ့ဘော့စနီးယားဖြစ်ပြီးတော့အုပ်စု D မှာတော့ group A ရဲ့ D မှာတော့ဒါစပိန်ရဲ့ဒန်မတ်ရဲ့ဆွစ်ဇာလန်နဲ့ဒါဆာဗီယာပါတယ်ဒါကတော့အခု၄ပေါ့လေဒါအုပ်စု A ပြီးရင် group B မှာကြတော့ Czech Republic ရဲ့ Ukraine ရဲ့ဒါ group level 2ပေါ့လေ level 2မှာ Czech ရဲ့ Ukraine ရဲ့အဲ Albania နဲ့ Georgia ပါပြီးတော့ England ကတော့ခုန A ရနေအောက်ကိုဆင်းသွားတာပေါ့လေဒါ league B တန်းရောက်သွားတဲ့ဒုတိယတန်းမှာ England ကသူ့အုပ်ထုထဲမှာ England ရဲ့ Finland ရဲ့ဒါ Ireland နဲ့ Greece ဆိုပါတယ်အမှန်တိုင်းပြောရင်ဒီ nation တွေကဘာမှစိတ်ဝင်စားစရာမကောင်းပါဘူးဒါကျွန်တော်တို့အရင်တုန်းကဥရောပရဲ့အသင်းကြီးတသင်းထိတ်တိုက်ဆုံးတွေ့ပွဲဆိုအမြဲတမ်းစိတ်လှရှားသလားအခုနေ့စဉ်ရက်ဆက်တွေ့ပါများတော့လေ nation တွေရဲ့ထိတ်တိုက်ပွဲတွေကလည်းကြည့်မကောင်းဘူးပြိုင်ပွဲရဲ့ခြေစမ်းပွဲတတ်တာပဲရှိပြီးတော့ဘယ်သူမှ serious ထားပြီးတော့လုတ်ပြိုင်ရတာမရှိဘူးကျွန်တော်အမြင်တော့အဲ့လောက်ကြည့်မကောင်းဘူးဒါ England ဆိုရင်သူ group ကအခု Finland ရဲ့ Republic of Ireland ရဲ့ Greece ရဲ့ဒါဒီအင်္ဂလန်ရဲ့တုံးစုရဲ့အဲ့ဒါကအင်္ဂလန်ပေါ့လေဒါပေမဲ့ nation league မှာအသင်းကြီးတွေအတွက်ဘာမှမဟုတ်ပါဘူးအသင်းငယ်တွေအတွက်ကျတော့ Euro 2020နဲ့ဒါဘယ်လိုပြောမလဲ10ပြိုင်ပွဲပေါ့လေဒါအခု24ဆိုတာတတ်တတ်ဆို2028ပြိုင်ပွဲအတွက်အထောက်ကူပြုတာပေါ့ဒါ nation league ကနေဥရောပဘောလုံးဖွဲ့ချုပ်ရဲ့ UEFA ပြိုင်ပွဲဝင်ခွင့်ပေါ့လေ European ပြိုင်ပွဲဝင်ခွင့်က3နေရာပေးတာပေါ့3နေရာပေးတာဆိုမျှော်လင့်ချက်တစ်ခုရှိတယ်ကျွန်တော်တို့အခုအုပ်စု A မှာဆိုရင်တော့ဒါပေါ်တူဂီရဲ့ခရိရှားရဲ့ပိုလန်ရဲ့စကော့တလန်မှာကျွန်တော်တည်တည်ကြတာတော့ပေါ်တူဂီနဲ့ခရိရှားပဲနောက်ဆင့်တက်မှာဒါအုပ်စုပထမဒုတိယရဒါမှသူတို့ကနှစ်သင်းတက်မှာပေါ့လေ quarter final ကိုပြီးရင်အုပ်စု B မှာကျွန်တော်ထင်တော့ဒါအုပ်စု A2 ပေါ့လေသူက League 1ရဲ့ Group A1 A2 ပေါ့လေ A2 မှာ Italy ရဲ့ Belgium ပြင်သစ်ရဲ့ Israel ဆိုတော့ Belgium Italy ရဲ့ပြင်သစ်ရဲ့၃သင်းရဲ့လူအမှာဖြစ်ပြီးတော့ Netherlands Hungary Germany Bosnia မှာတော့ဒါ Netherlands နဲ့ Germany နဲ့ Hungary ကို short တွက်လို့မရဘူးဗျ Spain Denmark နဲ့ Switzerland နဲ့ Serbia ကတော့ညီတယ် Spain ကတော့နည်းနည်းပိုကောင်းတာပေါ့လေဒါထိပ်ဆုံးရောက်တဲ့ရှစ်သင်းကဒါ quarter final ပုံစံကစားမယ်ပြီးတာနဲ့အင်ကွေးအဝေးကွင်းနှစ်ကြော်ကန်ပြီးတာနဲ့ semi final ရောက်ရင်နိုင်ငံတစ်နိုင်ငံကနေအင်ရှင်ဖြစ်လက်ခံကျင်းပပြီးတာနဲ့အိုက်ပြိုင်ပွဲကိုကျင်းပမယ်အနိုင်ရတဲ့အသင်းက nation league ပြိုင်ပွဲရဲ့ champion ဖြစ်မယ်အခုလောလောဆယ်ပြိုင်ပွဲက3ချီကျင်းပပြီးပြီ2019ခုနှစ်မှာ portuguese champion ဖြစ်တယ်2021မှာ spain ဟိုပြင်သစ် champion ဖြစ်တယ်ပြီးခဲ့တဲ့ပြိုင်ပွဲမှာဒါစပိန်ချန်ပီယံဖြစ်ထားပြီးတော့ဒါကတော့စတုထအကြိမ်မြောက်ကျင်းပတဲ့ပြိုင်ပွဲပေါ့လေဒါကတော့အခုလက်ရှိပေါ့လေကျွန်တော်တို့ကတော့ဘယ်သူမှစိတ်ဝင်စားတာမဟုတ်ဘူး Nation League ကဒါဘယ်လိုပြောမလဲခြေစမ်းပွဲလည်းဖြစ်ပြီးတော့ injury တောင်ဖြစ်သေးတယ်ကစားသမားတွေအတွက်ပွဲလည်းပိုတယ်တကယ်တော့ FIFA တို့ဥရောပဘလုံးဘွဲ့ကျွန်တော်ကအဲ့လိုပွဲမျိုးတွေကိုဖျက်တင်တာဒါမဲ့လေသူတို့ပတ်စံရှာခြင်းတော့ရှောက်လုတ်ထားတာပေါ့လေပွဲကဒါကတော့ Nation League draw ပါအားလုံးကျေးဇူးတင်ပါတယ်